할렐루야! 아멘! 해결하시느라 고생하나 그대로 왕님들 아멘 완례로체마야구치원이야치원이시죠 아멘? 아멘 그럼 이 마지막 생각하는 기존의 기원을 눈이 마지막 그대로 대하의 미자 대하의 예수님께 원해주고 감사해요 눈이 마지막 나라를 삼아 그럼 얘는 대하고 전에 대하가 말했어요 因为我们开业六年了，单位六年年，找我们，而每年困业六年了，你就当心些。哎呀，今年我们就拿来干嘛？就拿单位困业来干嘛？就拿困业困业来干嘛？是吧？第二天就拿五个月，五个月，哎呦，困业我怎么家里干嘛？单位怎么干的时候，六年月的老大，第二天，七月的老大，第二天，单位老大，三天来，第二天来干嘛？ 这个就不要了，没有啊，他也是这些。啊，早年的他们怎么样？反正我嘞，早年早的，早年怎么样？哪的？读书的呀，将来让我们，他们怎么样？阿门。阿门。这就是读书路边儿，好吧？这就是读书路边儿。这就是把表弟的时候，哎呀，真的，真的，哪个看不着？俺们也有钱，哎，这个叫啥？ But thank God, I did not give up on you. เราจะนำเจ้าว่าเกี่ยวกับเรื่องทุกข์ใจนะทำไมแม่ทำมาเช่นนี้สิเราลูกหาเจ้าเนี่ยเลยนะพ่อมาตลอดทุกปาร์ลาสุดเลยทุกที่เลยพ่อมาไม่ได้เอาเงินกูว่าที่ที่เกิดที่เสียเราเป็นแต่ที่เลยกูว่าเสียแล้วเราจะเอาเงินที่ไหนใช่ไหมเนาะแต่เรื่องนี้เราจะนำเจ้าเกี่ยวกับสัตว์ต้องมุ่งเสียทางเวทีเดียวที่ที่เชื่อมันสุดเลยแต่ที่เกิดมาเช่นมาเลยนะดูเงินเราเกี่ยวกับเรื่องที่เราเห็นกันยิ่งกันเลยว่าที่ที่เนี่ยมารู้เกี่ยวกับเรื่อง
ไอ้อาจารย์เอาโหเอ๊ะซิซิตัวก็หน้าของมีไตตัวอ่ะเออตัวอ่ะไอ้เนี่ยยัดไปอนาคตนี่โตมาแหละตัวอ่ะแล้วตัวอ่ะไอ้เนี่ยกระดะแบบนี้เนี่ยรู้ดิสรุปตัวเนี่ยตัวเนี่ยอนาคตนี่ย้ายมาหรอเนนๆเนี่ยย้ายมาออมมาเห็นมาแห่ลงมาแห่จ้างเราไปแห่ให้สุขเข้ามาให้ไปกันดี
ပါနဲ့တတိယခါပါနဲ့ပြောပါနဲ့ဆိုတတ်ပါနဲ့နှုတ်ဘက်ကဝင်ကားပါနဲ့အဝင်ကလေးလွတ်ပါတဲ့လို့ပြောမှရွေ့အဲ့လိုတတ်တတ်တတ်ဖြစ်နေပုံကားပါလဲရှင်မွားတော့သုံးဖို့အဲ့မွားတော့ငကတ်ဒီလိုမွားလို့ငကတ်အဲ့တင်းတော်ရဲ့ချီဆောင်ရာကာလကတဲ့မူးတွေကျွန်တော်တို့ကစုံနေလို့မရတော့ဘူးကတ်နေလို့မရတော့ဘူးဆရာကကျွန်တော်တို့ဒုက္ခနဲ့ချက်ပြီးတွန်းချင်တာမဟုတ်ဘူးအတန်နဲ့ပေါ်ဆုံးဖြစ်အာမင်ဆရာတို့ချက်စာရကိုရောက်ဖို့ဆိုတာဘုရားကကျွန်တော်တို့ဒုက္ခနဲ့ချက်ပေါ်ချင်တာမဟုတ်ကျွန်တော်တို့အတန်နဲ့လည်းအကာတကြီးခုနောက်ကိုလိုက်ပြီးတော့မှ rest ဒီဝချင်းချမ်းသာရမှာအသက်ရှင်နေခြင်းမပေးလို့ရသူ့အတန်ကိုချတတ်ပြီးသူ့အတန်နောက်ကိုလိုက်တဲ့သူကပင်မဆင်းရဲခြင်းရှိတယ်အောင်မြင်ခြင်းနဲ့ဘုရားရဲ့အကြောင်းရှိနေတာဘုရားရဲ့ဒီဝချင်းချမ်းသာမှုခံစားရအောင်ဖြစ်တယ်နောက်ဆုံးချက်ကတော့မပြင်းနဲ့အော်မဆုံးနဲ့မပြနဲ့မပြင်းနဲ့ပြင်းတယ်လို့ဆိုတာကြာလာရင်ပြင်းသွားတယ်နော်ဒီလိုယုံကြည်သူတွေကြာလာဖို့ပြင်းတယ်ဆူတောင်းဖို့ပြင်းတယ်ဖျားနဲ့ပွာလာဖို့ပြင်းတယ်ဖျားရှင်တော့ဘုရားတော်နဲ့ပတ်သက်လာရင်အလေးမထားဘူးပြင်းရှိတယ်ခြံတဲ့ကိစ္စမှာဝိရိယကောင်းသလားဘောလုံးပွဲမှာဝိရိယကောင်းသလားအာသစားမှာဝိရိယကောင်းသလားပိုရိယကားမှာဝိရိယကောင်းသလားပတ်ရှင်မှာဝိရိယကောင်းသလားဈေးဝယ်တဲ့ခါမှာဝိရိယကောင်းသလားဟာဒီစောက်မှာဝိရိယကောင်းသလားညနာထားပြီးတော့မဟုတ်တာတဲ့ကိစ္စမှာဝိရိယကောင်းသလားဘုရားနဲ့ပတ်သက်တယ်ချာလာတော့ဖြစ်လေပြင်းရင်ပြင်းရင်လည်းဖြင်းသွားတယ်မတော့နေဖြစ်ဘူးတော့တော့မဖြစ်လေအလေးခံရတယ်မေတ္တာစာတဲ့လက်လာခြင်းကိုကိုခံရလို့ခံရမှာမသိဘူး။အဲဒါလို့ကျွန်တော်ပယ်ရစိတ်နဲ့ပြောပါ။ပယ်ရစိတ်မှာဆရာမရှိဘူးတဲ့။တဲ့ပြင်းတဲ့သူမရှိဘူး၊ဒင်းမရှိဘူး။ဖျားကပယ်ရစိတ်ကိုပညာရှိလို့ပြောတယ်။လူကိုကြောက်တော့လူကြီးတွေ။ကြားတာထဲမှာအချင်းလူချင်းဆိုတာလည်းရှိတယ်။အချင်းတိရစ္ဆာန်ချင်းဆိုတာမရှိဘူး။အချင်းလူမိုက်ဆိုတာလည်းရှိတယ်။အချင်းတိရစ္ဆာန်မိုက်ဆိုတာမရှိဘူး။ဆိုတော့တေချာတွေးခြင်းတော်တော်လေးတော့နာချင်းစရာကောင်းတယ်ရင်နာကြတော့တော့ဘုရားတိရစ္ဆာန်ကြတော့ပညာရှိတယ်ပြောရင်လူကြတော့လူပြင်းပြီးပါလို့ပြောတာကိုကိုနာတတ်ရင်နာဖို့ကောင်းတယ်ဟလားတကယ်တော့ဘုရားစကလုံးတွေကပါပြည့်ရတာတော့ဘာလို့ဘုရားကအဲ့လိုပြင်းပြထန်တာပြောတယ်အဲ့လိုပြင်းပြထန်တာပြောတာကမှသူတို့ကပန်းနဲ့ပေါက်လာအောင်လို့ယုံကြည်သူတွေကဖြစ်တယ်ဆိုတော့မပြင်းပါနဲ့ပြင်းရင်ဖြင်းသွားရောပြင်းရင်တုံးသွားရောတုံးတဲ့အခါမှာတုံးလို့ရတယ်။တရားတာကအတုံးမချတဲ့သူမကြလာဘူး။အတုံးမရတော့ဘူး။ဘာလို့တုံးလို့မရတာလဲ။တုံးလို့။တုံးလို့။ဘုရားကပြောလို့ပြောနေမှမသိ။ဘုရားကမိသားပြလို့ပြနေမှမသိ။ခြေထုပြုလို့ပြနေမှမသိ။ဆွဲကောလို့ဆွဲကောနေမှမသိ။တီးခံနေလို့တီးခံနေမှမသိ။တုံးလို့။ဆိုတော့တုံးကစာရိုင်းသင်္ဆာမှုအောက်ပါပဲ။နေတိုင်းနေတိုင်းကြာဆုံးတယ်။အဲ့ဒီကျွန်တော်တို့အချိန်တွေကိုကြည့်တဲ့အခါမှာပညာရှိဆိုတာသဘောပေါက်ပါပညာရှိဆိုတာအချိန်ရတာဘုံကိုနားလည်ဖို့ဖြစ်တယ်။အာမင်။ပညာရှိဆိုတာအချိန်ရတာဘုံကိုနားလည်ဖို့ဖြစ်တယ်။ဆရာဆရာကကွန်ဗာရဲ့ပစ္စကံကို $10 billion ချီပေးပြီးပြောင်းလို့ရတယ်။အဲ့ဒီပစ္စကံဟာသင်ကိုပြားပေးတဲ့အရင်းအမြစ်ကြီးချဲမှာတန်ဖိုးအကြီးဆုံးထဲကဖြစ်တယ်။ဒါနဲ့ကျွန်တော်တို့ဘာအတွက်အသုံးပြုနေလဲ။လူငယ်တွေဘာအတွက်အသုံးပြုနေလဲ။အဲဒီစက္ကန့်တိုင်းစက္ကန့်တိုင်းစက္ကန့်တွေပေါင်းလာတဲ့အခါမှာမိနစ်ဖြစ်လာတယ်။မိနစ်တွေပေါင်းလာတဲ့အခါမှာနာရီဖြစ်လာတယ်။နာရီတွေပေါင်းလာတဲ့အခါမှာနေ့ရက်ဖြစ်လာတယ်။နေ့ရက်တွေပေါင်းလာတဲ့အခါမှာရက်တစ်သက်ပတ်ဖြစ်လာတယ်။ရက်တစ်သက်ပတ်တွေပေါင်းလာတဲ့အခါမှာလဖြစ်လာတယ်။လတွေပေါင်းလာတဲ့အခါမှာနှစ်ဖြစ်လာတယ်။နှစ်တွေပေါင်းလာတဲ့အခါမှာဆယ်စုနှစ်ဖြစ်လာ။ဆယ်စုနှစ်ပေါင်းလာတဲ့အခါမှာရာစုနှစ်ဖြစ်လာ။ရာစုနှစ်ပေါင်းလာတဲ့အခါမှာပေါင်းနှစ်ဖြစ်လာ။အဲဒီဟာတွေအားလုံးဆက်လိုက်တော့ generation တွေဖြစ်လာ။ဒီနေ့တင်ဟာအချိန်ကိုဖြုံးနေဆိုရင်တင်ရဲ့မျိုးဆက်ကိုတင်ဖြတ်စင်းနေရှင်။ဆောလုံးရဲ့များချင်းစုပြည့်ပြည့်ချင်းဖြုံးမှာ။တင်ပေါ်လို့ပဲကြိုက်တာပေါ့။ဒါပေမဲ့ကျန်းတာကိုကြိုက်တာပေါ့။တင်ကိုရီးယားကကြိုက်တာဘာမှပြောမပြောလို့။အစ်ဒရာနာမျိုးဒူလဲလို့ပဲဦးတော်လုံးပြန်ဖြစ်တော့လို့ဆို။ပြန်လာလို့ဆရာရဲ့အစ်ဒရာနာမျိုးအစ်ဒရာ။အဲ့တော့တစ်ခါလေကြိုက်ကိုပေါ့ကောင်။ဟလာရှက်စရာကောင်းလို့ကောင်းမှမသိဘူး။အဖေလည်းအဲ့ဒါနာမည်ရေးပြီးမှအောင်မသိတဲ့ပြည့်တော်များတယ်။အဖေကနာမည်ကတော့ငြင်းနေခါလာတယ်။အဲ့ဒါနာမည်ကသူလဲတော့အဲ့ဒါဆိုနာမည်မျိုးတော့ရှောင်းမောင်နာမည်ကလည်းဆိုတော့မသိဘူး။ကိုဆိုးတယ်။ရှောင်းမောင်နာမည်ကရှောင်းမောင်ဘုရားပြည့်တဲ့နာမည်ရှိတယ်။ဆိုတော့ကျွန်တော်ကဒီနေ့ကျွန်တော်ရဲ့အသက်တာလေးလူငယ်ပဲဖြစ်ဖြစ်ကြီးပဲဖြစ်ဖြစ်အချိန်ကို
当初看，吹着他，都拉到来，出来看嘛。你干啦，偏偏过半没的，新鲜的，干啦青的多，就比较嘛，要他比偏。我们叫下叫那个，你比如他来过半没的，阿罗嘞，接受的，接受的，你啦，你阿拉不比得起嘛，有眼的。我那在搞，钱少不着，他伢那不带人，多收多收的，没用没用。用钱就得他加拉来的，把钱来收，没收伢没念嘛，收，没收伢没念嘛，收了。谁也没养过，没生得着。反正嘞，干部他也没养，干部他也没养。他养啥我，干部他也看嘛。没得养了没用，说生的也高嘛，不养不养嘛，地也不挖了，还哪里没生？啊，那不把种没养了，生的也高嘛，那不让那阿达没生了，收收木片嘛，没地长。干部他也没养过，干部他，干部他也没养过，干部他，谁也没养过，没生，谁也没养过。I don't have very systemic. I don't have it. So, you may have read it. He goes just in it. Never. See, I hope you're a mama for all that. I don't know what I'm doing. My dear, so not don't ask me to look at my thing. The same way. Thing the same way. Don't ask me. Don't ask me. Look at that. Don't know me. Hello? Yeah, no.小时候困的时候，当当面糊了上面，不吃那边。哎，就冻了，冻的时候工厂里头。啊，不的嘛，冬天里，当吃一边，工厂里头嘛，冻了当当面。哎，那当当面用几多的面条？面条买的不行，面条漂的不行，不是切肉漂的，刷的肉漂的，皮也看那个肉漂漂，还有漂嘛，给漂的。漂的，哎，漂的，苏州、亚热带、南干嘛？哎，新疆那边的，是不是？啊，给你懂的，我们要钱的，新疆人，阿妹，你阿里不讲不差的，讲不差的，哎呀，干嘛？啊，看麦不来看麦啊？看到这个胡家长比你老娘家的母亲，老娘家的亲戚里面，哎，不干，是吧？高的，土坡也不干，老娘家就过来干的。在农业用表来说，估计在哪个保护里面？阿罗木表来说，我们在山里说，带来表来嘛？阿门，阿门。阿罗尼，阿布尼玛尼玛，起来干嘛？干嘛呀？我起来干嘛？哎你，哎你，别的别的别的了，你看了你还哪不行？好啦，下面嘞。亚洲那里亚洲嘛嘞，别的世界多啊，但是呢，恐怕都弯路嘛，直接变下，一克老也不行。你嘛变嘛，这地内路，这哪一地路？在那边呢，十来亩地，十来亩了，亚地的土嘞嘛，亩地嘞，一山嘞，一边都看要的啥，但不他妈都没他妈嘛。这地内嘛，这嘛，没有地，这啥？这把我变下，我变呗，输了嘛，这。在老年呢，你的伢呢，出去干嘛？我非常打死你伢！今天你不要来呢，阿妹人家，你不要搞过来，就那么对付。阿布 ，Washington State， Oregon State， California State， Canada， 我为你带来呢，你们那苏南那个，都被你不要来那当。打我伢！今天，就那种努力的阿达玛纳，老板。各国股票在在输晒水，对不对？因为在老外经营的，阿大经营的水呢，哎，对国股票输晒了。他伢了，他讲老板不经营了，他讲他讲阿大不经营了，他讲嘛呢？不看老外的眼光。老外就他伢是一样的，股东的股票也是个股票是一样的。他伢个一般吃不拿来他伢吃。培养个如果没别新的节目，大家那两个学吧，那两个学吧，都你包套那钱的多，特别这个第二个，阿不送拿你来，真巴东。阿不就那路，你尼玛尼玛骗的呀？你尼玛不骗的那呀？你那看嘛，就是输当输的，眼光嘛，人家都这个东西看嘛。大家嘞，你那路嘞，把我给他抢他嘛，好不？少了。哎，这家一天不露米兰的，都不讲。哎，这家一天哈，
ဘုရားကြောင့်လာရောက်တာဖျားမှုကြောင့်ဟန်ခါနေတယ်တရားဟောချက်တာကြားနေရတယ်နားထောင်မှုနားမထောင်ဘူးတို့တွေးချင်ရတွေးနေတယ်ဘုရားကြောင့်လည်းလာတယ်ဘာကြောင့်ဘုရားကြောင့်လာတယ်ဒီကြားလဲဘာလဲဒီခရိယာဆိုတော့ဘုရားကြောင့်မတက်လည်းမကောင်းဘူးခလားဘာလဲဒီနားရအသုဘဘယ်လိုမြင်ရမှာလဲဆိုရယ်စိတ်ထဲနဲ့လာခိုင်းနေတဲ့လူတွေရှိတယ်ကိုယ်ရဲ့အသုဘအလောင်းနာမှာဆိုတာနေတယ်တင်ဘုရားနဲ့ပွားပါ
long as I'm not a good one, I can't. Nothing that I don't talk about when you be better. I just say, how old you? By the way, they are not a man, I age you, think, come in, have it, they love you. Heard it? Then I got mighty God, do you there? I don't know why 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 I ဘာကြောင့်ဖရာကကျမ်းလာတယ်မှာလူမိုက်နေချင်းတာတန်းတန်းထားတယ်ကျွန်တော်တို့လူမိုက်စီချင်းအာမင်ဖရာကကောင်းတာတွေချင်ခြင်းရေးရတယ်ဒါပေမဲ့ကောင်းတာတွေချင်ခြင်းကျွန်တော်တို့မိုက်လို့မိုက်မှန်ကျွန်တော်တို့ပြောမှာမဟုတ်ဘူးဒီနေ့လူမိုက်တွေဖရာကိုညှင်းပယ်တဲ့လူမိုက်တွေအသက်ရှင်ခြင်းကိုကျွန်တော်တို့သိစေတာကမင်းတို့သူတို့လို့မမိုက်နဲ့လို့သိစေချင်လို့ဖြစ်တယ်မင်းတို့တို့လို့မိုက်ရေးသူတို့လို့ဒုက္
ကြောင့်အေးတော်ကမိုက်ရတယ်ဘာကြောင့်လောတာရဲ့တမန်တော်ကမိုက်ရတယ်ဘာကြောင့်အာနန္ဒရှင်ပြည်ကမိုက်တာရိုးရိုးလေးပါပဲဖရာရဲ့ဖတ်မှာသွားနေလို့ရတယ်အဲ့ဒီလူတွေအခုကျွန်တော်ပြောသွားတဲ့သူတွေဒီဖရာကိုမသိတဲ့သူတွေမဟုတ်ဘူးဖရာသားကိုမကြားရတဲ့သူတွေမဟုတ်ဘူးကြားတဲ့သူတွေသိတဲ့သူတွေတချို့တွေဆိုဖရာကိုကိုးကွယ်နေတဲ့သူကာရီနာနဲ့အလားအဘေလာဖရာကိုကိုးကွယ်လို့လာတယ်ချစ်သူတို့ကလိုက်ကြလာသွားတာမဟုတ်ဘူးသူတို့ကကိုးကွယ်လို့လာတယ်ကနေကအိလာကကိုကိုပွဲချင်းတို့ကိုပွဲအာဘိလာကတော့ဘုရားစကားနဲ့ယုံကြည်ခြင်းနဲ့ဘုရားရှိတော်ကိုကိုပွဲဘုရားနဲ့တက်တဲ့ရှိကိုပူဇော်ခြင်းနဲ့ကိုပွဲဒီနေ့သင်ဘုရားကိုလာကိုပွဲလို့သင်ပြောတယ်သင်လို့ကိုပွဲမှတ်သားပါဘုရားသားကိုနားမထောင်တဲ့ကိုပွဲလေကိုပွဲနဲ့ရင်းတဲ့တရားဘုရားနဲ့စန့်ကျင်ဘက်ဖြစ်နေတယ်သင်လို့ကိုပွဲယုံကြည်ခြင်းဆိုတာကလည်းကြားနာခြင်းကနေလာတယ်ကြားနာခြင်းဆိုတာကလည်းဘုရားသားကနေလာဒါဆိုရင်အာဘိလာကယုံကြည်ခြင်းနဲ့ပုံပယ်လို့ဘုရားသားကြောက်ပဲဘုရားသားကိုကြားတယ်သူပေကကြားတယ်အမျိုးမျိုးပြောကြတယ်ကျွန်တော်မသိဘူးသေချာတော့ဘုရားသားကြားအာနာစီကကြားတာဘုရားကြားတယ်အဲ့ရဘုရားပြောတာကျွန်တော်မသိဘူးဒါပေမဲ့သေချာတဲ့အခုကအာဘိလာကဘုရားသားကိုနားထောင်ပြီးပူဇော်တဲ့ပုံပယ်ခြင်းဆိုရဲ့ရှိရှိကိုင်းကတော့ဘုရားသူ့ကိုမပြောဘူးလို့တော့ဘုရားမပြောဘူး။သူကဘုရားသားကိုကြားရတဲ့သူကဘုရားသားကိုနားမထောင်နေတဲ့သူပူဇော်ချင်တာနဲ့ပူဇော်တယ်လို့ကျမ်းစာရဲ့အလားမတန်းတဲ့ပုံစံရပြီ။ဒီနေ့သင်ဘုရားကိုကိုယ်ပွဲချင်တဲ့ပုံစံနဲ့ကိုယ်ပွဲရလာအောင်ဘုရားကဈေးပေါ်ပေါ်ဘုရားကိုဘုရားကိုသင်ကိုယ်ပွဲချင်ကိုယ်ကိုယ်ပွဲချင်တဲ့ပုံစံနဲ့ကိုယ်ပွဲရတယ်ဘုရားပြောထားတဲ့အတိုင်းကိုယ်ပွဲ။အဲ့ဒါဆိုရင်တဲ့ဟာတေလွန်တော်လေတရားဟောတော်မူတယ်။ဒါကြောင့်လေအာဘိလာကကျွန်တော်တို့အာဘိလာရဲ့မှတ်တမ်းကိုကျမ်းစာထဲမှာအများကြီးတွေ့ရတယ်။သူတရားကိုကိုးကွယ်တယ်၊ဘုရားသခင်ကရှေ့ရစ်ပူတော်ကိုလက်ခံတယ်။အဲ့တော့သူ့ရဲ့အဖို့ကသူ့ကိုစိတ်ဆိုးပြီးတော့သူ့ကိုတတ်လိုက်တယ်ဒါပဲကျွန်တော်တို့သိတယ်။ဒါပေမဲ့ဟိုးဘက်ခေတ္တဩဝါဒဆောင်ပြန်ဖတ်တဲ့အခါမှာအာဘိလာကတေလွန်တော်လေတရားဟောသည်။အာမင်။သူ့ရဲ့အဖြစ်ပြက်ကကျမ်းစာထဲမှာပုံပုံလေးမှတ်တယ်။ဒါပေမဲ့ဘုရားကသူ့ရဲ့အဖြစ်ပြက်ကဒီနေ့လူပေါင်းများစွာကိုတရားဟောနေတယ်လို့ဘုရားကပြောတယ်။ဘာလို့ပြောရလဲ။ဘုရားကိုယုံကြည်ခြင်းနဲ့ဘုရားသားကိုနားထောင်ခြင်းနဲ့ကိုးကွယ်ခြင်းဟာဘုရားနှစ်သက်တဲ့အရာဖြစ်တယ်။အဲ့ဒီနှစ်သက်တဲ့အတွက်ဘုရားလက်ခံတယ်။ဒါကြောင့်သူ့ရဲ့အတ္တဟာတည်သွားရင်လည်းသူ့ဘာလို့ကောင်းချီးဖြစ်စေလဲ။အာမင်။တည်သွားရင်တော့မှအာဗိလာလူတွေကိုကောင်းချီးဖြစ်စေတယ်။ဒီနေ့တဲ့အသက်ရှင်ရတဲ့သူဘာကောင်းဖြစ်စေလဲ။တချို့တွေကအသက်ရှင်ရတဲ့သူဘာကိုအမင်္ဂလာဖြစ်စေတဲ့သူတွေများတယ်။ဘာကြီးလား။ဘုရားကပြောတယ်မင်းကငါဒုတိယချိန်ကိုရည်ရည်နေ။မင်းကောင်းမွန်စွာပြုရင်အခွင့်မရဘူး။ဘုမကြီးရစ်ကောင်ရှိတယ်။သွားပြီးပူဇော်လိုက်။အဗိလာရှိမှုပူဇော်ဘူး။အော်ကာကာယနာရှိမှုပူဇော်ဘူး။ရှိမှုပူဇော်ပြီးတဲ့အပြည့်အဲ့ဒီကိုယ်ပွင့်ခြင်းကပြန်လာတဲ့အခါမှာညီကိုဖြစ်တဲ့အာဘိလာကိုတောက်တယ်။အဲ့တော့ဖြစ်တယ်ချိန်ချင်းခံတာ။ဖျားချိန်မှာမဟုတ်ဘူးနော်။ကျမ်းစာကပြောတယ်ညီကြီးကနေသူ့ချိန်။ညီကြီးကနေသူ့ချိန်။သူအသွေးသွန်ခဲ့တဲ့ညီကြီးကသူ့ချိန်။သူကကြောက်ရွံ့ခြင်းနဲ့ကဘာပေါ်မှာလက်ပတ်သွားရမယ့်ကြောက်ရွံ့ခြင်းနဲ့သူ့ဘဝတလျှောက်လုံးအသက်ရှာနေချိန်ရှည်ခဲ့တယ်နဲ့ညီဆက်ချင်းရှိတဲ့ဘဝကိုတတ်တော့မယ်။
ဘာကြောင့်လဲဖခင်ရဲ့အဖတ်မှာနေနေတယ်ဖခင်ဘက်မှာရည်တက်ရှိရှိတယ်ဖခင်ဘက်မှာကျေးဇူးတော်ဆိုတာရှိတယ်ဖခင်ဘက်မှာမေတ္တာဆိုတာရှိတယ်ဖခင်ဘက်မှာနှုတ်ကပတ်တော်ဆိုတာရှိတယ်ဖခင်ဘက်မှာဝိညာဉ်တော်ဆိုတာရှိတယ်သင်ကတစ်ခုကိုပဲယူပြီးနောက်တစ်ခုကိုမလိုချင်လို့မရဘူးဖခင်ရဲ့ကျေးဇူးတော်ကိုလိုချင်ဖခင်ရဲ့နှုတ်ကပတ်တော်ကိုလည်းသင်ယူချင်ရတယ်ဘာကြောင့်လဲယေရှုခရစ်ဆိုတာကကျေးဇူးတရားနဲ့သစ္စာတရားဖြစ်တယ်ဒါကြောင့်သင်ယေရှုခရစ်ကိုဆုတောင်းရင်ငါသစ္စာတော်မလိုချင်ကျေးဇူးတော်ပဲလိုချင်တယ်မရဘူးဖျားကျေစုပြုတယ်ဆိုတာဒါအတွက်လေတင်ဖျားကောင်းကိုနားထောင်နိုင်လို့ကျေစုပြုတာဖြစ်တယ်။အာမင်။ဘာကြောင့်ဖျားကနားထောင်ခိုင်းတာလဲအဲဒီနားထောင်ခြင်းရဲ့ကောင်းခြင်းမင်္ဂလာနားထောင်ခြင်းရဲ့အတတ်နဲ့ပြည့်စုံခြင်းကိုတင့်ကိုဖျားခံစားနေခြင်းဖြစ်တယ်။အာမင်။အဲ့တော့ငါကတော့ကျေစုတော့ပဲလို့ခြင်းနဲ့ဖျားသားတွေကလည်းရင်းချီပါအချမ်းသာတင်တဲ့တွေကလည်းရင်းချီပါအဲ့လိုလုပ်လို့ရဘူးဖျားရဲ့ဘက်မှာရှိတဲ့များကိုတင်ကရေးမယ်ဆိုရင်တစ်ခုကိုရေးပြီးတစ်ခုကိုခြံလို့ရတစ်ခုကိုရေးပြီးတစ်ခုကိုတင်ချင်ဖျားရဲ့ဘက်ကိုလုပ်လို့ရတယ်ဖျားရဲ့ဘက်မှာအမှန်တရားပဲရှိတယ်။ဖျားရဲ့ဘက်မှာချိန်ချင်းပဲရှိတယ်။ဖျားရဲ့ဘက်မှာဒုက္ခပဲရှိတယ်။ဖျားရဲ့ဘက်မှာငိုချင်းချင်းရှိတယ်။ဖျားရဲ့ဘက်မှာဆုံးရှုံးခြင်းပဲရှိတယ်။ဒါတော့ဖျားပြောတယ်။ဟိုတစ်ဖက်မှာမနေပါနဲ့။အဲ့ဒါငါ့ရံဘက်။ဒီနေ့ကျွန်တော်ရုပ်ကြည့်တာဘာလို့လဲဆိုတော့။တဖို့တေယုကန်တဲ့စကားကြားမှုကမနေဘူး။တဖို့တေယုကန်တဲ့နာမည်ဘာလို့လဲ။ရံသူကိုလည်းနောက်ပါဖို့ပဲ။ဒီလို။ဒါကဇာတိကိုကျွတ်တယ်လေတဲ့ဟာစာရံလည်းနဲ့ပြောတော့ဟိုဒီဥက္ကဋ္ဌဟိုဒီခိုးခြင်းတက်ခြင်းဖြည့်စည်ခြင်းကလာတယ်တက်လာဒီကဒီကပြောပြလားဆိုတော့စာရံဆိုတဲ့ခိုးကကျွန်တော်တို့ကိုခိုးပို့လာတယ်ကျွန်တော်တို့ကိုတက်ပို့လာကျွန်တော်တို့ကိုဖြည့်စည်ပို့လာအဲ့ဒါကိုဟဲ့နိလနဲ့ကမလုံတော့ဘူးငါလည်းနဲ့ပေးဦးမယ်ဆိုပြီးတော့မှအခုကျွန်တော်တို့ကဇာတိနဲ့မလုံနေလဲဓာတ်သွားပေးတာဘာဖြစ်လဲဇာတိဖြစ်တယ်အဲ့တော့နောက်တစ်ခါနော်ရီခိကလူတွေသူတို့ဘုရားကမကြောက်လားတော့အဲ့နှစ်တရာလုံးလုံးသူတို့ကိုပြောခဲ့တယ်နှစ်တရာနှစ်တရာနှစ်တရာဆိုတာမောင်သားရဖို့အချိန်လောက်ဒီနေ့ဒီအတင်းတော့စကြေကကျွန်တော်ရုံးပါတယ်ဆရာကအဝိမေကြီးဆရာတက်တာနဲ့ဆရာနှုတ်ကပတ်တော်ကိုမချာချောင်းသူနေပေါင်းများစွာနဲ့လုပ်ခဲ့ပါတယ်အဲ့တော့ဒီအတင်းတော့စတဲ့အချိန်ကနေဒီချိန်ထိနှုတ်ကပတ်တော်ကိုလည်းကြားရမှာပါအာမင်အာမင်ဟုတ်လားဟုတ်တယ်အဲ့တော့အဲ့ဒီကြားရတဲ့စကားတွေဟာသင်္ဏန္ဒရောက်လို့ဘယ်လိုမှမဟုတ်ဘူးအဲ့တော့ဘယ်လိုမှမဟုတ်ဘူးအဲ့တော့ချင်းဖီရာဟာလုံလောက်တဲ့အချိန်ကိုပေးရတော့ဒါပေမဲ့သင်ကိုထာဝရကာလနောင်တရောက်အချိန်ပေးရတာမဟုတ်ဘူးနောင်တရောက်အချိန်ဟာအကန့်အသတ်ရှိတဲ့နှစ်တရာလုံးလုံးပြောခဲ့ပြီးတော့မှခုနှစ်ရက်ချုပ်ပြောတဲ့နောက်ခုနှစ်ရက်ကြာရင်ငါဒီလိုမျိုးပဲကျန်လေးစေကြမိုးရောတရားပြောခုနှစ်ရက်ကြိုပြီးတော့မှရေလွှမ်းမှုမဲ့အကြောင်းရကိုတန်းပြောတယ်ဆိုတော့ရေလွှမ်းမှုတဲ့အချိန်ပဲရောက်ပြီခုနှစ်ရက်လုံးလုံးသူတို့နံပါတ်ရဖို့အချိန်ရတယ်ဒါပေမဲ့နံပါတ်မရဖျားကားကိုစက်ကျင်တယ်ဖျားကားကိုမယုံဘူးဖျားကားကိုနားမထောင်ဘူးအဲ့ဒါဘာဖြစ်လဲမိုးရွာတဲ့အခါမှာသင်္ဘောကတရားပိတ်သွားတယ်အဲ့တော့ noi နဲ့မိသားစုကဘယ်ဘက်မှာရှိလဲဆိုဖျားဘက်မှာရှိတယ်။ noi နဲ့မိသားစုကဘယ်ဘက်မှာရှိလဲဆိုကျေးဇူးတော်ဘက်မှာရှိတယ်။ noi နဲ့မိသားစုကဘယ်ထဲမှာရှိလဲဆိုဖျားရဲ့မေတ္တာထဲမှာရှိတယ်။ noi နဲ့မိသားစုကဘာကြောင့်မေတ္တာနဲ့ကျေးဇူးတော်တွေရောက်သွားလဲ။ဖျားစကားကိုယုံပြီးနားထောင်ကြည့်တယ်။အာမင်။သူတို့ကြိုးစားလို့သူတို့ကောင်းလို့မဟုတ်ဘူး။ဖျားစကားကိုယုံပြီးနားထောင်ကြည့်တယ်။အဲ့တော့ဖျားစကားဆိုတာလောကဘက်တော်ကိုယင်နဲ့ချမ်းသာတာနိုင်တယ်။အမှန်တရားအဲ့ဒီကြီးဟာနားထောင်တော်သူတွေလုံချုံချင်းဖြစ်တယ်လို့မြင့်ဆန်တော်သူတွေစီရင်ခြင်းဖြစ်တယ်။တော့ပြောပြပါဘုရားသားဆိုတာနားထောင်တော်သူတွေလုံချုံချင်းဖြစ်တယ်လို့မြင့်ဆန်တော်သူတွေစီရင်ခြင်းဖြစ်တယ်။ဘာကြောင့်လဲ?မိုးရီရွာလာမိုးရီရွာလာမိုးရီရွာလာဘာလို့ရွာရတော့နေမိသားစုတွေကဘာမှမဖြစ်ဘူး။ဘာကြောင့်သူတို့ဘုရားရဲ့ချီးကျူးတော်ကိုရှိတယ်။သူတို့ဘုရားရဲ့မားတာခြင်းမှာရှိနေတယ်။သူတို့ကဘုရားရဲ့မြတ်တာထဲမှာရှိတယ်။သူတို့ဘုရားရဲ့လုံချုံချင်းထဲမှာဘုရားရဲ့အွယ်သားထဲမှာရှိတယ်။ဘာကြောင့်လဲ?ဖျားစကားကိုယုံပြီးနားထောင်ခဲ့ဖြစ်တယ်။အာမင်။နားထောင်ခဲ့တဲ့သူတွေတယောက်သွားတယ်။ရေအောက်ရောက်တယ်။အဲ့ဒီရေဟာသင်္ဘောကိုရေမြင့်လေလေသင်္ဘောကမြင့်လေလေပဲ။သင်္ဘောကရေအောက်မြုပ်သွားဘူး။ဖျားပေးတဲ့ grace ကျေးဇူးတော်ကိုဖျားပေးတဲ့စကားနဲ့ရှင်ပြီးတော့မှရွေးချယ်ခဲ့တဲ့အခါမှာရေဘလောက်မြင့်နေ?အဲ့ဒီရေကသူ့ကိုစီရင်နေဖို့သူ့ကိုတာရင်းမြင့်စေတဲ့ရှင်ပဲဖြစ်တာ။အာမင်။အဲ့တော့ဒီနေ့ညင်းဆန်တဲ့သူတွေကြတော့ဘာဖြစ်လဲ?ရင်မြင့်လေတွေသူတို့နေနေတယ်။ရင်မြင့်လေတွေဒုက္ခရောက်နေတယ်ပဲ။ရင်မြင့်လေတွေသူတို့တည်နေတယ်ပဲ။ရင်မြင့်လေတွေသူတို့ဆုံးရှုံးနေတယ်ပဲ။ဒါဆိုရင်မ
ာသာကျိုးကိုအဲ့လိုဖြစ်စေခဲ့တာဘုရားတစ်ခါမှမရှိဘူးယေရှုခရစ်လက်ခံနိုင်တော်မူပြီးငါဇာဘတ်ဖြစ်တယ်ကျမတို့ပြားလာကျွန်ရဲ့အသက်တာကိုလာပြီးတော့မှစိတ်ဆိုးမှန်ဆိုးနေဟလားပါပါရဲ့နားရဲ့တော့မဟုတ်ဘူးအဲ့ဒီတင်းရဲ့ရွေးချယ်မှုကလည်းတင်းကိုစီးနေပါမယ်ကျွန်တော်တို့ကဘုရားကိုရွေးချယ်ခြင်းကကျွန်တော်တို့ကိုဘုရားရဲ့ကောင်းကြီးမင်္ဂလာဘုရားရဲ့အသက်ဘုရားရဲ့ပြည့်စုံခြင်းကိုခံစားရစေသလိုကျွန်ရဲ့ရွေးချယ်ခြင်းအမှားကလည်းကျွန်တော်တို့ကိုပြန်ပြီးစီးနေတော့မှာဖြစ်တယ်အဲ့တော့တင့်ကိုဘယ်အပူပေးရတယ်လို့ပြောအဲ့ဒီသူကတင့်ရဲ့စာရုပ်ကိုထုတ်ဖို့ဖြစ်တယ်တင့်ကိုဟလာတင်းဆောင်ထားရတယ်တင့်ကိုလိန်လေလက်ထားတဲ့စာရုပ်ကိုထုတ်ဖို့ဖြစ်တယ်တဲ့ရီကိုထုမမဟုတ်ဘူးဒီနေ့ကျွန်တော်ဒီမှာလာတဲ့အခါမှာကျွန်တော်ကအခုကျွန်တော်ပြောနေချိန်မှာကျွန်တော်ရဲ့ဇာတိကိုထုနေတဲ့တဲ့ကဇာတိကိုကျွန်တော်ထုနေတာဖြစ်တယ်ဒါပေမဲ့တင်းရဲ့ဘဝကိုချိန်မှတော့ကျွန်တော်လွတ်ပါခွင့်ရချင်လို့လို့လည်းမရဘူးတင်းရဲ့ဘဝကိုချိန်မှသွားစေမှာကတင်းရဲ့ဇာတိဖြစ်တယ်စာရံကိုခုတင်းချင်းဖြစ်တယ်မရလောတာခေရောက်လာတဲ့အခါမှာလောတာကိုဖခင်ကကောင်းတဲ့တောင်းလွတ်ပြီးပြောတယ်ကောင်းတဲ့လူပြီးပါပြောတယ်မကြခင်ဒီမျိုးကိုထွက်တော့လောတာကဘုရားသားကိုဆိုအဲ့တော့တမတ်တွေတော့ပြောနော်ဘောဇက်ကဘုမပြတ်ဖက်ကြည့်လိုက်တမတ်တွေကိုသွားပြောတမတ်တွေကပြောတယ်နောက်တယ်ချင်းတော့ဒါတည်းချင်းစားဟန်ကိုကသူတကယ်လေလောတာနောက်ကိုလည်းဖြစ်တယ်ဒီနေ့မေဆွေကကျွန်တော်တို့စေမောတက်ပြီးတော့မှအော်ကြည့်တယ်ပြောနောက်တယ်ဘုရားကမတဲနေစတဲ့မှာယေရှုခရစ်တော်ပြောခဲ့တဲ့ဘာပြတ်မယ်ဆိုပြီးသားနောက်တယ်များတယ်နော်မပြောင်းလဲနောက်တည့်ရဲ့တင်ဒုက္ခရောက်မယ်လို့ပြောနေတာနောက်တည့်ရဲ့တင်ဒီဒေါသချိတာတော့အတ္တချိတာတော့တင်ကိုဒုက္ခပေးမယ်ဆိုတာကိုပြောတာနောက်တည့်ရဲ့တင်ဒါမဟုတ်ဘူးတော့အဲ့ဒီနောက်တည့်တင်နဲ့လောတာရဲ့တမန်တော်ဘာဖြစ်လဲဘုရားရဲ့စီရင်ခြင်းနဲ့မှာပါပါတယ်ဘာကြောင့်လဲကျွန်တော်မျိုးတွေမှာနေခဲ့တယ်မျိုးတွေမှာနေရဆိုပါလေဘုရားသားကိုမင်းကြီးချက်ဘုရားရဲ့တပတ်မှာနေရတယ်ကျွန်တော်ဒီမှာနေတာတော့ဘာကြောင့်လဲဆိုတော့ဘာသာအတတ်ဒီချင်းကိုတင်းတင်းထားတယ်တစ်ပင်လေးခုတ်လိုက်တောင်းနဲ့ဖြိုးလိုက်ဒီတစ်ပင်လေးဒီတောင်းလေးဖျားပေးထားတဲ့ဒီတန်ရဇာတာတွေကတဘာဝရာဒီကုသဒီမိုးလေဝတာကိုချိန်ပြီးဖျားထားတာလို့တောင်းနဲ့ဖြိုးသွားတော့မိုးရွာတဲ့အခါမှာမိုးလေဝသားကအပူချိန်မှာအဲ့ဒါမမများတဲ့အခါမှာတအားတာမဖြစ်တဲ့အခါမှာဒီကြီးတွေကအလုံးကြီးနဲ့မရွာတဲ့နဲ့ဟလာပမာဏနဲ့မိုးရွာတဲ့ရှင်တွေကဟိုအောက်ကိုမစီးသွားပဲနဲ့ဟလာရေထဲကိုမစိတ်ဝင်သွားပဲနဲ့တစ်ပင်တွေကနေဒီချင်းမရှိတော့တဲ့အခါမှာတော်တော်ဟောအပေါ်ကနေအောက်ကိုစီးသွားဒါကြောင့်ဒီကြီးနဲ့မကောက်နောက်နေ့လည်းကျွန်တော်တို့မှာနေနေကြုံရအောင်ပါအားရရလည်းဖျားတတ်ခတ်တာမဟုတ်ဘူးကိုယ့်ရဲ့ဘောကကိုယ့်တန်နဲ့ခတ်ကိုယ့်ရဲ့အတ္တကကိုယ်တိုင်လက်ခံဖြစ်တယ်။အဲ့တော့တင်လောဘကြီးနေ၊တင်အတ္တကြီးနေ၊တင်ငါသဘောရှိနေရင်အဲ့ဒီအရာတွေကတင့်ကိုပြန်ထုတ်ပါလေ။မယုံရှိပါနဲ့။အဲ့တော့ဆွတ်ဆွတ်ဆရာလည်းနော်အေးအကြောင်းကိုပြောလိုက်။နော်အေးခင်မာတဲ့လူတွေဟာခင်းများနဲ့စားတော့တဲ့နေတကယ်လို့လူသားကြလာတာဒီနေ့အဲ့ဒီလိုပဲဖြစ်ကြလိမ့်မယ်တဲ့။ရေရွမ်းကိုတဲ့အချိန်ရောက်လာပြီးတိုင်အောင်တဲ့သူတို့ကတတိမဲ့လျက်နေကြတယ်။ဒီနေ့မဲဆွေတက်မှာမရှိရဲ့။ကျော်ရတာလည်းအတန်လေးလည်းပြန်နေပြီဟလားအကောင်ကြီးလည်းပွဲနေဒီကြားထဲမှာလည်းခံရတယ်ဒါပေမဲ့အတိမဲ့လေဆိုတော့မဲ့တယ်မရှိဘူးဒီနေ့ဘုရားဘာမှာလဲရတယ်ဒီကြားထဲဘုရားဘာမှာဆိုရင်တော့ဆိုရင်ကျွန်တော်တို့ဆက်ရှင်တဲ့အခါမှာတက်တနာမကြုံရဘူးလို့ဘုရားကပြောပါဘုရားဘာနဲ့လဲဆိုကျွန်တော်မချုံလို့ဘုရားမပြောဘူးချုံရတဲ့ပြဿနာတိုင်းကိုအောင်မြင်မယ်လို့ဘုရားကြည့်တယ်အာမင်ဘုရားဘာနဲ့လဲဆိုတာကိုမချုံလို့ဘုရားမပြောဘူးအဲ့ဒီတိုက်ပွဲကမင်းအောင်မြင်ဖို့ငါပေးတဲ့တိုက်ပွဲလို့ဘုရားပြောတယ်ဘုရားဘာနဲ့မင်းချမ်းလို့မရှိဘူးအားလုံးဆင်ပြေသွားမယ်လို့ဘုရားမပြောဘူးအဲ့ဒီအဆင်မပြေခြင်းတွေမှာငါရဲ့တက်တော်ကိုမြင်တွေ့ရတယ်လို့ဘုရားပြောတယ်အာမင်ဒါကြောင့်ဘုရားကဖတ်မှာနေတော့တင့်ဆာရကဟာကျူးစုနေတယ်ဆိုတာကျွန်တော်စဉ်းစားသွားတဲ့အခါမှာမေလာစားရနော်မေလာစားတော်စင်းကြီးတယ်ကျွန်တော်ချင်းတို့တော့စားတော့မင်းကြီးတော့ဘလို့ဒီမေလာဘလို့တော့ဆရာတဲ့ဒီမေလာကတခြားလို့ဒီမွားကိုဝေးကလေးကအချင်းပွင့်ပြီးလဲနှိပ်ပေးတယ်ဒီဟာတိုက်တယ်လုံးဝမလုံးတော့စိန်နဲ့နေတာပေါ်ကတော့စိန်ကြတယ်ဒီမွားကဒါကြီးတယ်အဲ့ဒီမွားကခဏတည်းစက်တာမဟုတ်ဘူးအဲ့လိုသူ့ကိုစိန်ကြ
ဒီနေ့ယုံကြည်သူတွေကိုစိတ်ရှိအောင်စာတယ်ဘာလို့လုပ်နေလဲပြောခဏလေးပေါ်ပါဒီပေါ်ကားမှာစာကထိုးချွင်းနေထိုးချွင်းနေထိုးချွင်းနေအောက်ကြည့်နေဆိုတော့အဲ့ဒီကြောင့်ကိုရွေးပါကြည့်ဖရားသားနားထောင်နေငါတို့ကောင်းကြည့်ခင်ဗျာအော်မေဟာမစားလုပ်နေတော့မဟုတ်ချင်ဘူးဒီရတိုက်တော့မဟုတ်ဖြစ်နေတယ်တစ်ချိန်ညိတ်နေတာကိုဟုတ်ချင်းချင်းတယ်ခဏနေကြရင်မကြခင်မှာဘာကြတော့လဲအပေါ်ကားတော့အဲ့ဒါကိုစဉ်းစားရတာစာရမတက်ပါတယ်ဒီလိုပါစာရမသိပြီဘာမှမဖြစ်ဘူးသိမှုပေးလေရာဒီကောင်ကြီးကောင်စားလို့ကိုးကြီးနေတယ်အဲ့ဒါတည်းသိမှုတည်းပြန်နေချင်ပါတရားပါမှာလားတရားပါတော့တော့ကတရားကိုပြောတယ်ဖျားသခင်တစ်ဖက်နိုင်ခါရဖျားတစ်ဖက်နိုင်ပညာမတည်ညာမတည်အကြံစီပစုံစုများမတည်ကိုယ်ဒီမှာပညာကလေးတွေရှိမယ်။ဒီမှာဉာဏ်ကောင်းတဲ့တွေရှိမယ်။အကျဉ်းကောင်းတဲ့တွေရှိတယ်။အဲ့ဒါကျတော့ဘာလို့ရှိလဲ There is no wisdom. There is no knowledge. There is no plan against God. ဒီကဘုရားအမြင်ကလူတယောက်ဟာဘုရားတစ်ဖက်ရောက်သွားပြီဆိုရင်ဒီလူဟာဉာဏ်မရှိတဲ့လူဖြစ်တယ်။ဒီလူဟာပညာမရှိတဲ့လူဖြစ်တယ်။ဒီလူဟာအကျဉ်းစီမရှိတဲ့လူဖြစ်တယ်။ဒီကစမ်းတဲ့ဘုရားကအဲ့လိုပြောတယ်။ဒီနေ့သင်ရှိနေတဲ့ပညာတွေသင်တတ်နေတဲ့ပညာတွေရှိတာကောင်းပါလေ။သင်ဉာဏ်ကောင်းတာလည်းကောင်းတယ်။သင်အကျဉ်းစီတွေကောင်းတာလည်းကောင်းတယ်။ဒါပေမဲ့အဲ့ဒါအားလုံးဘုရားရဲ့တစ်ဖက်ရောက်သွားပြီဆိုရင် sorry ပဲ။ရှောလမုန်ကပြောတဲ့စကားတိုင်းပြောမယ်။အနတ္တဖြစ်တယ်။ဘာမှမတည်ဘူးလေ။ဘာမှမတည်ဘူးလေ။သင်ကြိုက်တော့ကြိုက်တော့ပညာတတ်။ကြိုက်တော့ဉာဏ်ရှိ။အခုအမေရိကန်နိုင်ငံကြီးဘယ်လောက်ကမ္ဘာပေါ်မှာစက်မှုထောင်ထားလဲ။ဘယ်လောက်တော်လဲ။ဘယ်လောက် smart ဖြစ်လဲ။အခုဘုရားကိုကြောခိုင်းလိုက်ပြီ။မရှိမှတ်တာပါတင်းပါးစားတဲ့ကိုခမင်းတလို့မဝင်အောင်ဘုရားဘာမှလုပ်ရမလို့ငလေးတစ်ချက်လို့ရေလိုက်တစ်ချက်ရိုက်လိုက်ပြီဆိုရင်တင်းဒီနေ့စားနေတဲ့ခမင်းတလို့ပုတ်တော့တယ်တင်းရှိနေတဲ့အိမ်ကိုပုတ်တော့တယ်တိုင်းနိုင်ငံကဘုရားကိုကြောခိုင်းလိုက်တာနဲ့ဘာကိုကြောခိုင်းလိုက်တာနဲ့အတူတူပဲဆိုရင်ဘုရားရဲ့အပွဲကကိုကြောခိုင်းလိုက်တာနဲ့အတူတူပဲတင်းဒီနေ့ဘုရားကိုကြောခိုင်းနေတယ်ဆိုတော့ဘုရားရဲ့အပွဲကကိုတင်းကြောခိုင်းနေတာဖြစ်တယ်ဒါကြောင့်ယေရမိစာပေါ်မှာဘုရားကပြောတယ်လူဘောလာရင်တော့အမိပြုတ်ပြပြားတယ်အထာတော်ကဆက်လုံးထဲနဲ့ပြားတယ်ထာတော်ကချက်သွားတော့သူဒီချိန်အပ်တော်သူဖြစ်တယ်။ဘုရားကချိန်တယ်လို့မပြောဘူးချိန်ကချိန်ချင်းကိုခံခံရတယ်လို့ပြော။ဆိုဘုရားကချိန်တာမဟုတ်ဘူး။ဘာကြောင့်ဒီလိုပြောရလဲ။ဘုရားမျက်မှောက်တော်ဘုရားရဲ့အပြင်ဘက်ဘုရားရဲ့တစ်ဖက်မှာအမင်္ဂလာလက်ရှိတဲ့မင်္ဂလာမရှိဘူး။ဘုရားရဲ့အပွဲကတည်းကလည်းမင်္ဂလာဆိုတာရှိတာ။ဘုရားရဲ့အပွဲကတည်းကလည်းလုံလုံချင်းဆိုတာရှိတာ။ဘုရားရဲ့အပွဲကတည်းကလည်းညီမွတ်ချင်းဆိုတာရှိတာ။ဝမ်းမြောက်ချင်းဆိုတာရှိတာ။ကောင်းချီးမင်္ဂလာဆိုတာရှိတာ။ဘုရားရဲ့တပတ်ကိုသိရောက်ပါတယ်သင်မင်္ဂလာလို့ထင်တဲ့ယာကမင်္ဂလာမဟုတ်ဘူးလားအမေအခုကမ္ဘာပေါ်မှာဒေါက်တာရင်းနီးစနစ်တွေအကောင်းဆုံးပိုင်ဆိုင်ထားတဲ့ဒီအမေရိကဟာမလုံခြုံတော့ဘူးအဲဘာကြောင့်လဲဘုရားကိုချောခဲတဲ့ဒီဘုရားရဲ့အခွင့်အကအောက်ကနေရုံးဖတ်သွားတယ်ဘယ်လိုရုံးဖတ်လဲဘုရားသားကိုမြင်ဆန်ပြရတယ်သင်ဒီနေ့ဘုရားသားကိုမြင်ဆန်နေတယ်ဆိုရင်အဓိပ္ပာယ်ကပါလဲ I don't need your word I don't need your counsel I don't need your idea I don't need your wisdom you don't have to tell me what to do I don't trust you ဒီနေ့ဘုရားသားကိုမြင်တယ်လေအဲ့ဒီကခမည်းရဲ့စကားကိုကျွန်တော်နားထောင်ကြည့်ရတယ်ခမည်းရဲ့စကားကိုကျွန်တော်လိုက်နာကြည့်ရမလို့ခမည်းရဲ့အပွဲကလည်းကျွန်တော်မလို့ခမည်းရဲ့ကောင်းကြီးပေးခြင်းလည်းကျွန်တော်မလို့အဲ့ဒါတင်ပြတော့ရင်းဆန်နိုင်ရင်းဆန်နိုင်ဖရားကိုတင်ပို့နေတဲ့ message တွေ။တင်စီရတဲ့ message တွေကတောက်လျှောက်ဖရားစီကိုရောက်နေတယ်။ I don't need you. I don't need you. တနေ့လုံးဖုန်းနဲ့မျက်နှာနဲ့မပေါဘူး။စမ်းစာဆိုတိုက်အောင်။ဘာကြောင့်သူတွေကခင်းလာလဲ။ဖရားစကားနဲ့ပတ်သက်လိုက်ဘာကြောင့်ခင်းလာလဲ။ဖရားစကားကအရေးမကြီးဘူးလို့ပြောတယ်။ဒီကကျေးဇူးအရကကျေးဇူးပါဘယ်လိုချင်းလို့ဒီအားလုံးကပတ်သက်လာတဲ့တင်းရေးရှင်ရေးနဲ့ပတ်သက်လာတဲ့စာတွေကတစ္စည်းကိုရောက်လာတယ်အဲ့ဒီစာကိုသင်ကပြစ်ထားမှာဟုတ်ကဲ့ဒီစာကိုဖတ်ခြင်းကတင်းရဲ့ဘဝတင်းရေးရှင်ရေးနဲ့ပတ်သက်နေတယ်ဆိုရင်တင်းအဲ့စာကိုပြစ်ထားမှာဟုတ်ကဲ့ဘာလဲဒီမှာဆက်လက်ပါ့မယ်ဒီချိန်မှာတင်းပြောမှာဒီနေ့ယုံကြည်သူတော်များများကကိုယ့်ရဲ့တင်းရေးရှင်ရေးနဲ့ပတ်သက်တဲ့နောက်ဘက်ဘက်တော်ကိုကြားပေးထားတာကျန်လာတာပြောတဲ့အသက်ရှင်ခြင်းနဲ့တည်ခြင်းကိုမင်းရှင်မှာငါထားရတယ်မင်းအသက်တရားကိုရေးယူပါလို့ပြောတာအဲ့ဒါဘယ်မှာရှိလဲဖရားသားလေးမှာရှိတယ်သစ
်ဘုရားကိုညှင်းဆန်နေတာညှင်းဆန်နေတာအရင်မရှိဘူးလို့သင်ထင်တာသင်သေးရှိဘူးအရင်မရှိဘူးလို့ထင်တာဒီကဲဘုရားကလည်းပတ်သက်တယ်ဘာကြောင့်ပြင်းတာအရင်မရှိဘူးလို့ထင်တာဘုရားကလည်းပတ်သက်လာဘာကြောင့်ဒီအမေမထားတာတန်ဖိုးရှိဘူးလို့ထင်တာဘုရားကတော့မရှိပါဘူးငါဘောကဘာမှကောင်းဆုံးပေးမှလည်းမဟုတ်ဖိုက်ကျင်းစီရနားတော်လားစင်းစီတတ်နေများလုံးအဲ့တော့ဘုရားကတော့တံပိုးထားတာဒီတင်ဘောကိုတံပိုးထားတာဒီလိုပဲ။ဘာကြောင့်လဲ။ဘုရားကလည်းမှာပဲတင်ဘောရဲ့ရှင်တန်ရာလမ်းကြောင်းရှိတာ။ဒါဆိုဘုရားကဘာကြောင့်နားမလဲ။အချိုးပေးမယ်လို့မယုံလို့ဖြစ်တယ်။သုံးချက်ပြောပါလေ။ဘုရားကလည်းပတ်သက်လာတယ်။ဘုရားနဲ့ပတ်သက်လိုက်ဘာကြောင့်ပြင်းလဲ။အာအရေးကြီးတယ်လို့ပြောချင်တော့။ဘုရားကပတ်သက်လိုက်ဘာကြောင့်အလေးမထားရလဲ။တံပိုးရှိရလို့ပြောချင်တော့။ဘုရားကလည်းပတ်သက်လာရင်ဒီဘာကြောင့်နားမထောင်ပါလဲအကျိုးပေးတယ်လို့မယုံဘူးချက်ဒီနေ့ကျွန်တော်မေးလိုက်ဖြောက်ကြောင်လို့မေးအားလုံးကြောင့်လို့ပြောပါမယ်ဒါပေမဲ့အားလုံးညာဘယ်လိုမေးညာလဲဖခင်တော်နားမထောင်တဲ့ဒီဖြောက်ကြောင်လို့ပြောတာညာဖြစ်ဖြောက်ကြောင်ကတမဆော့ရောတော်သူဒီနားထောင်တယ်ဖြစ်ဘာလို့ယုံပါလဲဖခင်ခင်ဒီအကျိုးပေးတယ်ယုံကြည်ခြင်းမရှိတဲ့ဖခင်စိတ်မတွေ့နိုင်အကြောင်းမှာဘုရားရဲ့ခန္ဓာကိုချေကပ်တော်မူသည်ဘုရားရဲ့ရှိတော်မူသည်ဘုရားကိုတော်ကိုရှာတော်မူသောအကျိုးကိုပေးတော်မူသည်ဘုရားယုံနာတော့ဘုရားပြောတယ်ဆိုရင်အဲ့ဒီလိုဟာဘုရားကငါ့ကိုအကျိုးပေးတယ်ဒါကြောင့်သူ့မှာရှိတဲ့ဘုရားသားကိုငါ့ကိုရှာအဲ့လိုဒုက္ခကဒုက္ခဒုက္ခမှာအခြေသောဥပါယဖြစ်လက်နဲ့အားအခြေသောစီးပွားရေးအတော့ပေးဆုံးဟလားပညာအတက်ဆုံးနေနေအခြေဆုံးလူနေမှုစိတ်သားအတိုးတက်ဆုံးတိုင်းဖြစ်တယ်။ဣတိယလူရောအချုပ်ဖြစ်တယ်။သူတို့လည်းဒီမှာဘာမှမရှိဘူး။စစ်လည်းမတိုက်တတ်ဘူး။စစ်လည်းလည်းမရှိဘူး။တနေ့ကကြုံတဲ့ခါလေးကစစ်ပညာလည်းပြင်လို့မရဘူး။ဒါပေမဲ့သူတို့အဘုဒ္ဓကြီးကနေထွက်သွားတဲ့အခါမှာနောက်ကနေငါတို့အသေးလက်တတ်မယ်လို့အဘုဒ္ဓစစ်တပ်ကြီးအခုလုံးကကြိမ်းသွားပြီးအနောက်ကနေလိုက်တယ်။တတ်ချက်တိုင်းလည်းတတ်လို့အဲ့ဒီနေ့မှာဘာလက်နဲ့မှမရှိတဲ့ဣတိယလူတွေရဲ့မျက်စိရှိတဲ့တဲ့မှာကဘာအကြီးဆုံးစစ်တပ်ကဘာအတိုးတက်ဆုံးနိုင်ငံကဘာရဲ့အားအကြီးဆုံးဘုရင်ကဘာလက်နဲ့မှမရှိတဲ့ဣတိယလူမျိုးဘာမှစစ်မလိုက်တဲ့ဣတိယလူမျိုးရှိတဲ့တဲ့မှာဒါစားသည်ချီမော့အာမင်ဘာတော်လဲပြန်အဲ့ဒီလက်နဲ့ဒီအဲ့ဒီစစ်တပ်ဒီအဲ့ဒီတိုက်ခိုက်နေတဲ့မြေကြီးပါလေအဲ့ဒီအင်အားတွေအားလုံးကိုဘယ်မှာတုံးလိုက်ပြီလို့လဲဆိုဘုရားရဲ့တဖတ်မှာတုံးလိုက်ပြီလို့ဖြစ်တယ်။ဒီနေ့တင့်မှာရှိနေတဲ့အရာတွေအားလုံးကိုဘုရားဘက်မှာဘုရားတစ်ဖက်မှာဒီကြောပြတ်တဲ့ရေချီးတဲ့အခါမှာရုံမျိုးကနေဒါလူပေါင်းများစွာကပေါ်ပြီးကျေကျ။ကျေတဲ့အခါမှာခဏချင်းလားခဏကချင်းလားခဏပြေရလားခဏဘုရားဘာသာဘူးမှမနေဘူး။တဘောအလာမီကျေကျ။ဘုရားစကားကိုအဲဟာတကုတ်ကြိုက်ပြီးတကုတ်ကိုသင်ကြိုက်ပြီးဆိုရင်တကုတ်ကိုမကြိုက်ဘူးဒါတော့ဘယ်အကြောင်းအရာနဲ့မှမဆိုသင်ဒီဘုရားစကားကိုစန့်ကျင်မှုမလုပ်မိပါဘူးဘုရားစကားဆိုတာရွေးပြီးနားထောင်ရမှာမဟုတ်ဘူးအကုန်လုံးကိုနားထောင်ရတယ်တင်းကိုဟလာတင်းကိုလူတယောက်ကလာပြီးမှဗဒများတွေပေးမယ်ကြောက်တာဗဒများတွေပေးမယ်ရွှေတွေပေးမယ်ဟလာတံပိုးကြီးပစ္စည်းတွေပေးမယ်ဒါမှကြိုက်ဘူးဒါပဲရှိမယ်လို့ပြောလို့ဗရမားပြေးတယ်စိတ်ပြေးတယ်အကုန်ယူပွင့်ရှိတယ်အကုန်ယူပွင့်ရှိတယ်အဲစိတ်ကငါမကြိုက်ဗရမားပြေးတယ်ဒီမှာဘုရားစကားဆိုရွှေငွေအထောင်ကောင်းချက်တာရည်ရွယ်တဲ့ဥစ္စာဆိုတော့ဆိုဘုရားပြောတဲ့အဓိပ္ပာယ်ကပါလေငါစကားတိုင်းကမင်းဘဝအတွက်တန်ဖိုးရှိတယ်ငါစကားတိုင်းကမင်းဘဝအတွက်အရေးကြီးတယ်ငါစကားတိုင်းကမင်းဘဝအတွက်အဓိပ္ပာယ်ရှိတယ်အားလုံးကိုရွှေပါအားလုံးကိုအာမင်းနဲ့ရှိပြီပါကျေးဇူးတော်ဖြစ်ရစအပြင်တော်ရေတော့ပါဘူးဟုတ်နော်ကျေးဇူးတော်ဖြစ်မှာစီရင်ရေးမရှိဘူးဆိုတော့တွေ့တွေ့ရလို့ပြောရတာဖြစ်တယ်အာမင်းနဲ့ရှိပြီကအတင်းတော်တော်ရောက်လာတယ်ဒါပေမဲ့သူတို့ကဘာလုပ်လဲဆိုရင်ညာတယ်ဘာလုပ်လဲညာတော့ပါပြီသူတို့ကလည်းပြောတယ်အဲ့ဒါတမန်တော်ကြီးကမှတ်ကြည့်တယ်သူတို့ဝင်လာတဲ့အခါမှာတာရှင်း
င်းသောဝိကနောကိုညာတဲ့ဆိုတဲ့နှစ်ယောက်လုံးဘုံနဲ့ပိုင်းနေတဲ့ဒီကောအကယ်၍အဲ့ဒီနှစ်လူမျိုးဖျားကဒီတဲမှာစီရင်ခြင်းလုပ်မယ်ဆိုရင်ဘယ်နှယောက်ပြင်အားဘယ်ကနေချစ်ရလဲဘယ်ကနေချစ်လားတာမဖယ်ရောဖျားတိုက်ကြီးယူနာချစ်လို့ကျွန်တော်တို့ဒီနေ့ဒီမဆုံးဆုံးတာဖြစ်တာအာမင်အာမင်ကျေးဇူးတော်ကိုရွေးချယ်ပါလိမ့်မယ်အဲ့မဲ့တေကျေးဇူးတော်ကိုရွေးချယ်တဲ့အချိန်မှာဘာကိုလဲမရွေးရပြောက်လို့ရှိရင်တစ္ဆာပြောင်းလို့ရတယ်။ဘုရားရဲ့ပတ်မှာသင်ရက်တည်ခြင်းဟာဒီဟာဒုက္ခမှာပြေးမှာမဟုတ်ဘူး။တင့်ကဘာမှဆုံးဆုံးသွားခြင်းမဟုတ်ဘူး။တင့်ရဲ့ဇာတိကတော့ဆုံးဆုံးသွားတယ်။ဆာရဏကတော့ဆုံးဆုံးသွားတယ်။ဇာတိကိုအဆုံးခံခြင်းဘုရားကိုပြေးပါတယ်။ဆာရဏကိုအနိုင်ပေးခြင်းဘုရားကိုပြေးပါတယ်။ဟုတ်လားဟုတ်လားအခုဒီနေ့ရွေးချယ်နေတာဇာတိလားစာတန်လားဓမ္မမို့ဝိညာဉ်လားအဲ့ဒါဘောကုန်ပြီပါဘာကြောင့်လဲဖျားပတ်လိုက်မနေတဲ့သူတွေအားလုံးဒီမှာရှိတယ်ဖျားတစ်ဖက်မှာနေတော်သူကိုဖျားရမှာပေါ့လေငါယံပတ်ဖြစ်ငါယံပတ်ဖြစ်အဲ့တော့ဒီနေ့ဖျားကျွန်တော်တို့ပေးတဲ့အချိန်ကအပြေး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 ဆိုလာပြီဖြစ်တယ်အဲ့ကျွန်တော်ဒီနေ့ချိန်မှာဟုတ်ကူဘုရားမှာငါဒီနေ့ဒီပြားကြောင်းမှာလာနေတယ်။ငါဒီနေ့ဒီချမ်းသာတွေကြားနေရတယ်။ငါဒီနေ့ဒီပြားစကားတွေကိုကြားနေတယ်။ငါကဘုရားကိုရွေးချယ်တယ်။ဒါမှမဟုတ်နေ့တိုင်းနေ့တိုင်းဘုရားရဲ့စက်တစ်ပတ်လာရကိုရွေးပြီးတယ်။အဲ့ဒီရွေးချယ်မှုတွေဘုရားကဒီနေ့စောင့်ဆိုင်ပေးနေတာ။သင်ကိုနောင်တရဖို့ပြင်ပြရတယ်။အာမင်။သင်ကိုဘာရဖို့ပြင်ပြရလဲ။ဘယ်နေ့ရွှေ့မှာ။ဘယ်နေ့ရွှေ့မှာ။တစ်ပတ်ကရွှေ့မှာ။ဒီချေခုဒီမှာပါရမချေအာမင်အာမင်ဒါဒီကိုခုခုဘုရားဖရာရဲ့တပတ်မှာနေခဲ့တဲ့လူတယောက်မှာပြောရင် empire လိုက်ပြိုကျသွားတယ်ဘာလို့လဲ empire ဖရာရဲ့တပတ်မှာနေတယ်ပြိုကျသွားတယ် great empire ဖရာတပတ်မှာနေတယ်ပြိုကျသွားတယ်ဒိုင်နာနာဂတိကျောင်းတပတ်မှာ empire ရဲ့အားလုံးကလည်းခရစ်တော်ရဲ့နိုင်ငံတော်ရောက်လာတဲ့အခါမှာအကုန်လုံးအမှုန့်ဖြစ်သွားတယ်ဒါဆိုရင်တင်းရဲ့အတ္တတင်းရဲ့ဇာတိတဲ့အချိန်ပေးတဲ့ဇာတိယာရီလောကယာရီကဘုရားတပတ်မှာရောက်နေအဲ့ဒီယာရီလည်းတည်းပြိုကျတော့တေဆောက်ကနေယာကဘုရားယာမဟုတ်ဘူးဆိုတော့တေချတယ်တင်လည်းအဲ့ဒီယာရီကိုပြသနေဒီလိုဘုရားယာကိုပြင်းရှင်းအဲ့တော့အမချင်းရှိတော့မောရှေနဲ့အေလီယာကစီးတာလိုက်မောရှေတောင်ပေါ်ကနေဆင်းလာတဲ့အခါမှာလူတွေဟာပါရင်ကြတယ်ပေါက်ပြန်တယ်အဲ့တော့မောရှေကပြောတယ်ဘုရားဘက်မှာဘာလုပ်လာလဲဒီနေ့ဘုရားမင်းတယ်ဒီမှာရှိနေဒီကောင်မောင်ကဘုရားမင်းတယ်ဘုရားဘက်မှာဘာလုပ်လာလဲဘေးကလူတွေကဘုရားဘက်မှာဘာလုပ်လာလဲအဲ့တော့ဘာလုပ်လာလဲဆိုလေဝိသားရောက်လာတယ်လေဝိသားရောက်လာတဲ့အခါမှာကျန်တဲ့လူတွေကတစ်ဖက်မှာရောက်လာတယ်အဲ့ဒီနေ့မှာလေဝိသားတွေကညီကိုချင်းကိုတတ်လိုက်သုံးထောင်ပြည်ဘယ်လိုအဲ့တော့ကျွန်တော်ဖတ်ပြပါဆုံးသတ်ချက်ပါတော့ဖတ်ပြဘုရားကျောင်းအရင်တော့နေဖြစ်တယ်။အဲမဆပ်မဆပ်ချောင်းမဆပ်ဘုရား။ဒီကတော့ဘာမှမရတဲ့ဘုရားကျောင်းကလည်းအဲဒါသူမေတ္တိငါ့ဆန်တို့လာနေမှုဆိုရင်နေဝိအမျိုးသားပေါင်းလို့တွေ့ချလိုက်။စီဝိကြီးမောရှိကလည်းလူတိုင်းသားတွေလည်းတက်တမျက်နှာတကားမှာတမျက်နှာတကားတိုင်းတော့ချင်းကတ်သွားရင်အသီးသီးမိမိညီကိုမိမိအပေါင်းပေါ်မိမိအိမ်လေးချင်းကိုတတ်ဆိတ်ဦးဣဇာကျိုးလေးအမျိုးကြီးတရားနေပါဗျာ။အမေရှိတော်မူသည်ဟုမောရှေစီရင်သည့်တိုင်းလေဝိမျိုးသားကြီးပြုပြီးပုံလေးနဲ့လူ300လောက်တင်ကြ၏။ငယ်ကိုအဲ့ဒါကိုတင်ချခြင်းလား။တပတ်မောရှေကသာရပြားသည်ယနေ့ကောင်းချီးပေးတော်မူစေခြင်းကယနေ့ကောင်းချီးပေးတော်မူစေခြင်းကသင်တို့၏အတီးဒီကိုတာကိုညီကိုကိုထိခိုက်တော်သည်သင်တို့၏ယနေ့ကိုကိုကိုရှင်းရောက်ကြ။ဒီနေ့အဲ့ဒါဓမ္မတိကလည်းဟာကိုပြောတယ်တင်းရဲ့တာတင်းရဲ့ညီကိုဆိုတာတင်းရဲ့ဇာတိကိုပြောနေတာ။တင်နဲ့ကိုချင်းနေလာတဲ့သူကိုပြောနေတာတင်နဲ့ဒီနဲ့ချင်းနေလာတဲ့ဇာတိညီကိုဇာတိတာတင်ထဲမှာတက်ရှိနေတဲ့အဲ့ဒီဇာတိကိုတင်ထားနဲ့မတက်ဘူးဆိုရင်တင်ကိုတင်ဆုံးဆောင်တင်လို့တင်ဇာတိကိုတင်ဘုရားရဲ့နှုတ်ဘက်တော်ဓာတ်နဲ့တက်တယ်ဆိုရင်တင်တင်ကိုတင်ချင်းတော်ဖြစ်တယ်အာမင်ဘုရားကကောင်းချီးပေးတော်မူစေခြင်းငါတဲ့တင်ရဲ့ဇာတိကိုဘုရားရဲ့နှုတ်ဘက်တော်ဓာတ်နဲ့တက်ခွင့်တင်တယ်တဲ့ဇာတိတွေထဲမှာရှိနေတဲ့တင်းနဲ့ချင်းပြလာတဲ့ညီကိုဖြစ်တဲ့တင်းတော်ချင်းလိုက်တယ်ဒါပေမဲ့ဇာတိညီကိုကိုနှုတ်ပတ်တော်ကနဲ့သင်တတ်ဖို့ဖြစ်တယ်ဒီညီရဲ့ကောင်းကြီးမင်းတော်ကိုရွေးချယ်ဖို့ဖြစ်တယ်အာမင်အာမင်ဒါကြောင့်ဒီနေ့ဒီမှာရှိနေဒီမှာအားလုံးချိန်ပြီးနောက်ပါရဖို့ကျွန်တော်ပြောချင်တယ်
ဖရာတစ်ဖက်မှာနေခြင်းကသင်တို့အမေနာလို့ဘာမှမရဘူး။ဖရာဘက်မှာနေရတယ်။စုံလင်တဲ့ကောင်းခြင်းမြင်လား။စုံလင်တဲ့အောင်မြင်ခြင်း၊စုံလင်တဲ့ပုံစံစိတ်ကိုရဖို့ကြားခဲ့တဲ့တို့ကိုတတိပေးနေတယ်ဆိုတာကိုလောက်ပါတော့လို့ပြောတာပါ။ရောက်ရတဲ့အချိန်မှာပါတော့။